落花流柳的天地是多遥远，那么大国的心是哪片天鹅落落西。ကျွန်တော်လည်းကြည်စိုးတော့ချီးမွမ်းတယ်ဖရာသခင်နာအားလုံးယုံကြည်ဖို့ယုံကြည်ဖက်တွေပေးတဲ့အတွက်ကြောင့်ကျွန်တော်လည်းခင်ဗျားတို့ကြောင့်ကျွန်တော်လည်းဝမ်းသာတယ်နော်ခင်ဗျားတို့လည်းကျွန်တော်ကြောင့်ဝမ်းသာလိမ့်မယ်လို့ထင်တယ်စိတ်မဆိုးပါဘူးနော်ဆိုတော့အပြန်အလှန်ပေါ့ဘောလိုကတင်းတို့တွေငါရဲ့ဝါကြွားချင်းဖြစ်တယ်ငါတွေလည်းတင်းတို့ရဲ့ဝါကြွားချင်းဖြစ်တယ်ဆိုတဲ့ဥစ္စာပေါ့နော်ထင်တယ်နောက်ကျွန်တော်အခုတလောဘာဖြစ်တယ်လဲဆိုတော့ဒီလောကကြီးဟာဖယားကဖြစ်စီတော့မယ်။ဘာကြောင့်ဖြစ်စီမှာလဲဆိုတော့လူတွေကကြိုက်လို့လို့လေ။ခါနာခါနာပြည်ကိုသူခေါ်တော့မယ်လို့တဲ့ခါမှာအေကုတ်တို့ပြည်ကိုဖြစ်စီတယ်လေ။အဲ့ဒါမတရရဖို့လို့တယ်။နောက်ပြီးတော့ကျွန်တော်တို့ကိုခန္ဓာကိုလည်းဖြစ်စီပြီးတော့ကိုခန္ဓာအသစ်ပေးတော့မယ်။အဲ့ဒါကြောင့်ကျွန်တော်တို့ဖြစ်စီတာမကြိုက်ဘူးကျွန်တော်တို့ခင်ဗျားတို့အင်တိဝင်တော့မယ်ဆိုရင်အင်ဟောင်းကိုဘာလို့ရတယ်လဲဖြက်စီရတယ်လေအင်ဟောင်းကပြင်နေတယ်ဆိုရင်တော့အင်တစ်ကိုဝင်ချင်တော့မှာမဟုတ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒါကိုကျွန်တော်ပြောချင်တယ်နော်ယောမအခန်းကြီး shit မအငယ်ဆက်ရှိကနေကျွန်တော်မပြောတာနည်းနည်းကြာသွားပြီဖြစ်တဲ့အတွက်ကြောင့်ငါတို့အပေါ်ထွန်းလက်တန့်သောဘုံကိုထောက်သောယခုမြတ်မောကာလ၌ခံရသောဆင်းရဲဒုက္ခကိုပမာဏမပြုတ်ထရငါသဘောရှိ၏တဲ့စင်ကျင်ဖို့လိုတယ်အခု electronic နဲ့ပဲကျန်းစာဖတ်တယ်ဩဩခုနကလည်းခိုင်ပြတ်တေခံတော့ပြီနော်စင်ကျင်တိမ်ချိန်တောင်းမရတော့ဘူးဦးနောက်ထဲမှာဝင်ပြီးတော့ပြတ်ထွက်သွားတယ်ခါကျဩစာကျိုးစာနဲ့နားထောင်အဲ့ဒါကြောင့်ကျွန်တော်တို့ကျန်းစာစာအုပ်မှာပဲပြန်သွားဖို့လိုတယ်နော်ငါတို့ပေါ်ထွန်းလာတော့ဘုံတဲ့အဲ့ဒီဘုံကျွန်တော်တို့ကိုပေးတော့မဲ့ဘုံဟာအရန်ကောင်းတယ်နော်အရန်ကောင်းတယ်ကျွန်တော်တို့အဲ့ဒါမလို့ချင်ကြတာဝမ်းနေเสียကောင်းတယ်ကျွန်တော်တို့ကိုဖယားကဘုံပေးတော့မှာကိုခန္ဓာ now အစစရအကုန်လုံးအစ်စ်ပဲ brand new ပေးမှာကျွန်တော်တို့အဟောင်းလေးကိုပဲကြိုက်နေတာအရေဖယားစီစဉ်ကိုနားမလဲကြအောင်ဒါကြောင့်အခုကျွန်တော်တို့မဆွေးလန်းအောင်အဲ့ဒီဖယားပေးမဲ့ဘုံကိုလူချင်းအောင်ဒီကိုခန္ဓာကိုဆုပ်ယုပ်စေတာကျွန်တော်တို့ကလည်းမရဘူးတောင်းနေတယ်လေနော်မျက်စိပြန်ကောင်းစေပါနော်အကျော်တွေမနာပဲနဲ့တခါတည်းနဲ့ကျွန်တော်တို့ကိုခန္ဓာကိုကျမ်းမာဖို့ကြီးပဲတောင်းနေတော့ဖယားရဲ့ခင်ခင်မြာသူ့အစီအစဉ်တော့မအောင်မြင်နိုင်ဘူးဖြစ်နေတာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဲ့ဒီဖယားပေးမဲ့ဘုံကိုခန္ဓာမဆိုင်ကောင်းကင်နိုင်ငံကိုမဆွေးလန်းတော်ဘူး။ဟုတ်တယ်နော်။လူအကြိုက်လိုက်မယ်ဆိုရင်တော့ကောင်းမလား။မကောင်းဘူး။ဖယားအတွက်ကဘယ်လိုဟုတ်စားဖြစ်မှမသိဘူး။ဒါဇာတိလူကတော့ဇာတိလူကတော့ဒီမိကြီးပေါ်မှာမဲ့ကောင်းကြီးလေးအကုန်ရချမ်းသာကျမ်းမာအဲ့ဒါပဲလို့ရှင်တယ်လေကျွန်တော်တို့ဒီမှာမကျမ်းမာခြင်းနဲ့လို့မချမ်းသာခြင်းနဲ့လို့ရှိသလားမရှိဘူးဖြစ်နိုင်လေဒီမှာပဲထာဝရနေခြင်းနာအဲ့ဒါဖယားခင်နာမကြိုက်ဘူးဒါကြောင့်ကျွန်တော်တို့ပေးဒုက္ခတွေ့တဲ့အခါမှာကျွန်တော်တို့ဖယားကိုယံတွေ့တော့တာပဲကိုတော့မယုံကြည်တော့ဘူးဆိုးလည်းမတောင်းတော့ဘူးဟုတ်တော့မလားအဲ့ဒါလို့ဒါကြောင့်ကျွန်တော်တို့အမှန်ဆိုရင်ဘယ်သူတွေကဖယားနဲ့နေသလဲနှလုံးကြည်ကွဲတဲ့လူတွေလောကမှာဘာဘာတဲ့လူတွေလဲဆင်းရဲဒုက္ခရောက်တဲ့လူတွေအမှန်ဆိုရင်ဆင်းရဲဒုက္ခပေးပါခဏနိုင်ရင်လည်းပေးပါအဲ့လိုတောင်းတင်တယ်တောင်းရဲသလားတောင်းရဲဘူးနော်ကျွန်တော်တို့เนาะတယောက်နဲ့တယောက်เนาะစုတောင်းပေးရင်လဲကောင်းချီးပေးပါ괴ကာမစားပါအကုန်လုံးကဆောင်ရမ်းကာထားတော့ဖယားတခင်ကလုတ်ဘာဘာလုတ်မှမသိတော့ဒုက္ခဆင်းရဲတွေ့မှအဲ့ဒီတောင်းနေတဲ့ဥစ္စာတွေကကိုခန္ဓာပိုင်းလားဝိညာဉ်ပိုင်းလားကိုခန္ဓာပိုင်းပဲကိုခန္ဓာပိုင်းအတွက်ကို90လောက်ရခိုင်နှုန်းတောင်းပြတော့ဝိညာဉ်အတွက်တော့သတိလို့ခေါ်တယ်သတိဆိုတာသိကြလားမြန်မာလိုကောင်းကောင်းမသိရလို့သတိဆိုတာတော့နည်းနည်းလေးပေါ့နော်အဲဩ
pamana piu siam ka mashi u ne ne li be sati lao be chanaro ka o wi yin atwa kayu sai cha da ama su yin o cha le chan da pinya le shi engli le mon niang ana le shi ba ma so long nai de so no su taung pi sia taung ma lu ro bu lo chanaro thin da e da ga zati pai be e da ne ngaye twa ma ma kaung bu e da ga zati pai chanaro ใจนิดแต่ดากะชาติไปพยาธิเคนะบาไปก็ไปเช่นดาเลยวิ่งเองไปเอราจังมาพยาธิเคนสิมาเบลูสู้ตองตินดะเลยกูรอดุขข์เมียๆไปเอรมากูรอโกจนปู่ติลาเลยเมเนาะนับรามะไดเมขานายีดอชิอองเนาะจ่อหลวนายีดอขึ้นกูไปบาบาเนตูดะเลยสามีบ่วยโกขณะขณะผีเดลูวะสาโตเรสามีบ่วยจောက်เดลูชောင်နေเดลูริกะเบร่อมาสามาตอรออูติล่ะだจ้ะสามีบ่วยขณะขณะชิยตังเงชินเนเนเลเปียวป้าชิงมะชิรออูฮ้อรอมะล่ะสามีบ่วยมะชิเดจองตาริกะป้อเป็ดเดเนาะดีနိုင်ငံกะจองตาริยะเมียนมาနိုင်ငံจองตาริลောက်มาตอบูบ้าจ่องแลตอรอสามีบ่วยตะอาป้อเป็ดเดเลอ๋อมะผีเลนอกเนအကောင်လုံး၆တန်းသမားတွေနောက်နေ့အကောင်လုံးဘယ်ဘာတက်မှာလဲခွန်တော်ကအဲဒါလိုကဘယ်ကောင်းမှာလဲအဲ့ဒါကြောင့်လူအကျရောတာပဲစာမီးဝဲမရှိကြားတယ်လို့လည်းမရှိအကုန်တက်အဲ့ဒါကြောင့်အကုန်ပေါ့အကုန်ငြက်အဲ့လိုဖြစ်ကုန်တာဒီနိုင်ငံကခင်ဗျားတို့မသိနော်ကျွန်တော်တို့မသိကြဘူးဒီနိုင်ငံပညာကြီးစနစ်တအားညံ့တယ်မယုံရင်မြန်မာနိုင်ငံကလာတဲ့လူတွေမြန်မာနိုင်ငံမှာကြောင်းတက်တဲ့လူတွေဒီမှာတက်ရင်နော်အင်္ဂလိပ်စာခက်လို့တာကနားမှာစင် take ဆုံးကပဲဟုတ်တော့မလားဒါပေမဲ့ဒီနိုင်ငံမှာအစတုန်းကအရန်တော်တဲ့ကလေးတွေလေငါးနေ့ကြိုက်သူတို့လိုပဲအကုန်မတော်တော့ဘူးအဲ့ဒါလို့ဖြစ်တာအဲ့ဒီကြားတဲ့ကတယောက်စနှစ်ယောက်စလောက်ပဲကျူးစားပြီးတော့တက်တဲ့လူတွေကတော့ accelerate ဆိုပြောမှတက်သွားတယ်အဲ့ဒီဟာကလူနဲ့ဆိုနေตัวนั้นตัวโดมอ่ะดังนั้นอเมียสู้ว่าတော့ဥစ္စာဖြစ်တယ်อ่าညံ့ကြတယ်အဲ့တော့ကြောင်းကျွန်တော်တို့အသက်တာမှာလဲဒီနိုင်ငံအခုလူအကြိုက်ဆိုရင်တော့အကုံကိုခန္ဓာပိုင်းမှာကောင်းဘိုက်ဆန်လဲရှင်းကျန်လဲကျန်မှာเนาะအရာသာလဲတွေးเนาะဘာဘာမဆိုတတ်နိုင်လဲဆိုတာမကြိုက်ဘူးလားအင်္ဂလိပ်ကောင်းမှာကောင်းเนาะတခါတည်းနဲ့ကားလဲအပြန်စားအဲ့ဒါဆိုရင်တော့ကျွန်တော်တို့မဝိငင်တော့အရန်ဝနေပြီကျွန်တော်ကြိုက်တာကအဲ့ဒါပဲဒါကြောင့်ကျွန်တော်တို့ယခုဒုက္ခဆင်းရဲခန္ဓာကောင်းတယ်တဲ့ကြိုးဆိုနိုင်ကြဘူးကျွန်တော်တို့မကြိုးဆိုနိုင်ကြဘူးဒါကြောင့်ခင်ဗျားတို့ဒုက္ခအကြီးကျယ်ကျွန်တော်တို့ဒုက္ခကြီးကျယ်တွေ့ရင်ကြီးစိုးတော့ချင်းမွန်ရအောင်ကျွန်တော်လဲဒုက္ခတွေ့တယ်နှကောင်းမကောင်းနိုင်ဘူးဒါပေမဲ့ကြီးစိုးတော့ပဲအဲ့ဒါကြောင့်ကျွန်တော်စင်ချင်ချင်ရှိတယ်အမျိုးသမီးလည်းဆလာပြီနော်မျက်လုံးတခါတည်းနဲ့ဩတခါတည်းနဲ့အခုမျက်လုံးပြတ်လာပေးလာပဲအဲ့လိုလို့နဲ့ပဲကျွန်တော်တို့ဒီခြေဆောင်ချင်းမှာပါတော့မယ်အေးခင်ဗျားတို့လည်းအခုဟိုနာဒီနာလုံနေကြတယ်နော်အဲ့ဒါအရင်ကောင်းတယ်ဘာကြောင့်လဲဆိုတော့လောကကိုမဆွဲလန်းဖို့ရဖြစ်တယ်ဖယားတခင်ကကျွန်တော်တို့ကိုမသိနိုင်တော့တဲ့မနာနိုင်တော့တဲ့မအိုနိုင်တော့တဲ့ကိုခန္ဓာပေးတော့မယ်လေဟုတ်တော့မလားအဲ့ဒါကြောင့်အီယာရေးတဲပြက်ရင်ဖယားပြင်ဆင်တော့ဩကိုခန္ဓာကိုရမယ်လို့နှစ်ကောခန်းချင်းငါအထဲမှာပြောထားတယ်လေဒါပေမဲ့လူတွေကကြိုက်တယ်လားအဲ့ဒါကိုမကြိုက်ဘူးနားမထောင်ချင်ဘူးကြားကိုမကြားချင်ဘူးဒါပေမဲ့အာမန်ကောင်းကင်နိုင်ငံရောက်ငါမပြောဘူးလားလို့ပြန်ပြောရမှာနော်အခုလောကမှာအယံကာယောတက္ခာရဲနဲ့ဟာကောင်းကြီးမခံစားချင်နဲ့ကောင်းကင်အတွက်လဲထားမြားများစုထားကောင်းကင်မှာချမ်းသာဖို့လိုတယ်ကောင်းကင်မှာချမ်းသာမယ်ကျွန်တော်ကပြောတာမဟုတ်ဘူးဖေဖရာကင်နဲ့ပြခရစ်တော်ပြောတယ်လေတင်းတို့ဒီကောင်းကင်ရောက်တဲ့အခါမှာစီးစိမ်ရှိမဲ့ကြောင့်ဗန္တာများကိုပြန်မစုကြလို့ပြောတာလေကောင်းကင်မှာစုကြပါလို့ပြောတာကိုအဲ့တော့ကြောင့်ကျွန်တော်တို့လူအကြိုက်နဲ့ဖယားအကြိုက်တော့ဆန့်ကျင်ဘက်ဖြစ်တယ်ဇာတိအကြိုက်နဲ့ဝိညာဉ်အကြိုက်တော့ဆန့်ကျင်ဘက်ဖြစ်တယ်
อันนี้เสกูอีโลกาดีพยาธิเข็นตาดูอีปอทุนจินอายากูอโลนต้องตาเหมียวเล่นเล่นนี่เนาะดีโลกาจีโลกาลูกพี่เราเองเลยเราโลกาเมียมาลูกเราโลกาลูกพี่เราเองเลยเราเครียชินลูกพี่เราพันเซนตาดูอายามันเดมียากะ พยาตาดูปอทุนแม่เชิงกูมีอะไรเด้อเอร่าบาสูรุดเลสหรออายุน้องก็จะน้องพี่บีบีโอ้เราเทมาเทได้รู้เรื่องอ่ะเนาะดีลิทลูกดาจาร่าบีมาลงเทได้รู้เรื่องไปมามีลิงไหมโอ้เราเทมาเทได้รู้เรื่องก็รอขนาดไปโอ้เราเทมาสิจ้าจามันอีบุเลยอ่ะจะชอบเปลี่ยนเทเราน่าลงเทมาเทได้เนี่ยเลยเนาะดาเจ้าครูอ่ะครูดีนี่ตีตัวไปเนาะ องค์เราเทียนนี่เป็นเปียเทียมเลยนั่นลงองค์เราเทียนมาเราองค์เราเทียนมาเราเบลูเทียอะไรน่าท้องจีน่าพี่แต่เจ้าแต่ยานาได้ข้ามาคลีจีชูเรลูเรเลยจะน้องกูจีนี่เนาะคลีมาจีเนี่ยอายุสั้นมาขมิอารัวคลีจีปีรอจะน้องพี่เราบ้ามันมาจ้ารอเอร่าสวยขมิอารัวองค์เราเทียนเราไม่ยาวบุคลีจีเรลูเร เนาะยาวจ้าเรียรอคลีเลยมาจีบเอาบาลูกนี่ได้เจ้าเนาะจีเปียโรคัดตีตีโอโอจะขาดเนี่ยโอฮาร์เวสต์สโตร์มาจะขาดเนี่ยสัวเวยผู้เบียซินซานี่เอร่าเฮ้เฮ้เอร่าสิเบลโลมามาจ้าบูเอร่ามาละเอร่าจ้าอ่ะคู่โอ้เนาเทมาเทพวยาสิเปียวดงมานาทามเอร่าโอ้เนาเทเทนะโอ้เนาเทเทเราเฮาเดี๋ยวเดี๋ยวเดี๋ยวว่าไอ้อะไรเอร่าเนี่ยเปลี่ยนตัวเรา เปลี่ยนช่วยได้คำมามิ่งมาเนี่ยสกามยาเราเทตามยาเรียบาพิโกบีเลยมาเบียวพันมาที่เราเอร่าจะนอรุญาจ่ายเองบาลูอามาเลยเซนเชียเมตินี่เปียวเดวซาริกมแต่เจ้าไม่ยาเลยเมตัดเดสโรซาโยนิซาอุลินเนมาสุซาอุลินเนพิอาชิกูเบน้องมันเมน้องเจียนไปลีริกมมาเปียวเอร่ากูเปลี่ยนพัด เปลี่ยนเซนจินเมสุเอนเบย์เบเทวินโนมาเลยนั่นลงเดอเอร่ามายงมาข้ารับมาเจ้ามายงในนั่นเลยองค์เราเนี่ยเลขานดาโก้แต่เจ้าองค์เราเนี่ยเลขานเดจริงๆองค์เราเนี่ยเลขานเพื่อเราประสักกันในทวนลาเดอะไรกันไปเอร่ามาละองค์เราวันนี้เลขานพี่เราประสักกันในเรื่องยงในเรื่องเปลี่ยนไปไหมดิฉันนั่งลงบ้านละมาป้าบุพยาธิเกณฑ์นะเอร่าเจ้าอิลูมิวดี นกขันเองอ่ะกูอยู่ที่ใจเนาะนกขันเองอ่ะกูชิงกระใจเส้นนั่งลงปูกะงานนี้นี่ละอีหมอบ่าวีละอีเลยพี่เอ๋เรามาละแต่เจ้าพยาก็เส้นนั่งลงเนี่ยยงมาไปใจด่าเนาะเรื่องอะไรเส้นนั่งลงเนี่ยชินมาไปยินคงด่าเนาะเอร่าเจ้ายินคงเดี๋ยวลูกขอเรื่องเก้าคงเดี๋ยวลูกมาพอมาพี่เอ๋บุยี่สัชยินเลยเบคงด่าเลย ยินคงนายินคงนาดีดีนายินคงมาไปมามาสุยาระกองคงนาเนี่ยไม่ยาบุโอ้เอร่าโกจะน้องอุปมายันปีเช่นเดียวเปียวเราเปียวพี่บีจะน้องเราเสียน้องน้องมายาตรีทามีเดียเสียเราตะขาเปียวพี่บีเส้นเราตะขามามีเลยยาเร่เดตรงนี้เขาเปียวเมย์เดเขาเดจะน้องมันมีละอ่างโกตะขาเนี่ยเปียวเลย เมื่อกี้ที่ยาวเบลล่าเบชโชโชโอ้ดีเกี่ยวกับกรรมมาลีโชเร่ลูกยี่กูมีนพี่แม่ลูกเลยยินมาคงบูบาเจ้าเลยนั่งลงตามาวินบูเลยได้ไหมนั่งลงเทมาวินลาวีสุดนี่ลูกไม่ยาดอบุเนาะนั่งลงตาเทมาวินลาวีสินเนาะตุยเชนเดสกับพี่โอเชนเดสเชลเลมเชดดอบุเอร่าเรโกตะขานเนี่ยอาจารย์พันพี่รอดเป็นลูกพี่โอมาเลยเอร่าเวพี่นี่รอดอ่ะ แล้วเจ้าไม่ง่ายอะไรมาเจ้าดอกบุชิดยาวตัวเลยเปลี่ยนตัวเลยตะขาเนี่ยยินคงลาวีสุยบาพิตาเลยตะขาเนี่ยมุยกงนั่นเลยมาจีดอกบุกาเปลี่ยนตาเลยมาดีดอกตะขาเนี่ยฟงคอยเลยเนาะเบลล่าเบกงคงคอยเลยเอร่าเจ้ายีน่าเนี่ยยงคงมาอะไรมาล่ะยินคงได้ที่มายินมาคงดินเล่นมาทันเนี่ยเบลซามาเบลเทียมาเลยยินคงมาอุนาวันก้าวเนี่ย ตู้ตู้กูอยู่ในนอตะขาเนี่ยโอ้บาเลก้าวไม่ทีเนี่ยเอ้ยเราเนี่ยเราไม่ลงเนี่ยยี่มาคงมุ้งเสร็จมาก้าวเก่งก้าวมีเดี๋ยวเราเจนนารุบาเลสโรงา
พญาทခင်ရဲ့သားမြာပေါ်ထွန်းခြင်းဒီကရီယေရှင်စီတော့ဖန်ဆင်းထားတဲ့အရာဆိုတဲ့ပြောရတဲ့အကြောင်းဒီကဘာမီကြီးတစ်ပင်တွေလာတယ်နေတယ်အားလုံးကဖျားသားမြာပေါ်ထွန်းမဲ့အချင်းကိုအလုံးတောင့်တမျောလင့်တယ်တဲ့ဟာပေါ်လို့ကပြောလိုက်တာဒါနားမလဲနိုင်ဘူးလူတွေကအခုလောကသားတွေအဲ့ဒါနားလဲသလားနားမလဲဘူး ယုံကြည်သူအများစုတောင်မှနားမလဲဘာကြောင့်လဲဆိုတာတမန်တရားကောင်းကောင်းမသိလို့အဲ့ဒါဘယ်အချင်းကိုပြောတာလဲလောဖန်စီလောဤလောကဒီဆိုတာတဲ့ဖန်စင်းထားသောအရာမှန်တယ်မြတ်ဒီဖယားသခင်သားတွေပေါ်ထွန်းခြင်းကိုအလွန်တောင့်တမျှော်လင့်တယ်ဆိုတာဘယ်အချင်းကိုဆိုလိုတာလဲဖယားသားမြတ်ဘယ်အချင်းမှာပေါ်မလဲဆိုတော့ခရစ်တော်နဲ့အတူဆင်းလာမှာကိုပြောတာဒုတိယအချင်း အခုဒီဖယားသားတွေတချို့ကကောင်းကင်တက်သွားပြီတည်ပြီးတော့အခုအရှင်လတ်လတ်အုပ်ဆိုးလိုက်ကြီးသွားအောင်မယ်အေးဒီနောက်အဲ့ဒါခြေဆောင်ခြင်းအဲ့ဒါပြီးမှခရစ်တော်နဲ့အတူဘုန်းနဲ့ပြန်ပေါ်လာမှာအဲ့ဒါဒုတိယကြွလာခြင်းကိုဆိုလိုခြင်းဖြစ်တယ်ခရစ်တော်ဟာတန့်ရှင်းတော်များနဲ့ဆင်းလာမယ်လို့ပြောတယ်လေအဲ့ဒီအချင်းကိုပဲဖန်ဆင်းထားတဲ့အရာတွေကမျှော်လင့်နေတာဖန်ဆင်းထားတယ် အဲ့ဒါကြောင့်ဒီကဘာကြီးကလည်းအခုဘာလို့နေပြီလဲလှုပ်နေပြီအလကားမောက်ပူမီငယ်လေးလှုပ်တယ်ဆိုတာကအဲ့ဒါကိုတခါနဲ့မျောလင့်နေတာနောက်ပြမလိုက်တဲ့ဘိုးတွေကလည်းအဲ့ဒါကိုပဲမျောလင့်နေတာကဘာငင်းနေတာနော်နှစ်ပေါင်းများစွာကဘာကြီးကတအားငင်းတယ်နော်ဤခေတ်လက်နောက်ပိုင်းမှာနော် လာလိုက်တဲ့ဘူးကြီးတဲ့ချင်းငလင်လှုပ်တဲ့ချင်းတော့ရှိပါတယ်အဝေးကြီးအဝေးကြီးနှစ်ပေါင်းမျာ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 းအများကြီးဝေးကြတယ်ဒါမဲ့အခုတော့တအားများလာပြီစိတ်လာပြီဘာနဲ့တူသလဲဘာနဲ့တူသလဲဆိုတော့ခလေးမွေးနာနဲ့တူတယ်ကိုဝင်ဆောင်တာကိုလာပရိသေတေကလေးကတခါနဲ့ဩစနေပြီ ဒါမဲ့ကိုလာရောက်ပြီးတော့မွေးခနေမှာပဲအနာဘာဖြစ်လာသလဲစိတ်လာတယ်အဲ့ဒါခလေးမွေးနာလို့ခေါ်တယ်နော်အဲ့ဒါလိုပဲအခုဆိုရင်ဘေးဒါကြီးကာလဟာဆိုရင်ခလေးမွေးနာဖြစ်တယ်အဲ့ဒါကြောင့်ကဘာကြီးအတိတ်တဖန်ပြန်မွေးတော့မယ်လူမပြောနဲ့ဒီလောကတောင်မှဒုတိယမွေးဖို့လိုတာ เออเนาะดุติยะมวยเอ๊ะดิโลတော့အတိအကျကျမ်းစာမပြောဘူးအတိပြန်ဖန်ဆင်းမယ်လို့ပြောတယ်အတိဖန်ဆင်းတယ်ဆိုရင်တော့အဲ့ဒါမွေးတာဗောဟုတ်တယ်မလားเนาะဟေရှာ 60ကိုရွတ်ခရစ်တော်ကြွလာခြင်းအဲ့ဒါကိုဘာကြောင့်မိုးကောင်းကင်တင့်မိကြီးတင့်လို့ပြောတာလဲဆိုတော့အခုဟာနဲ့မဖြစ်တယ်လဲမတူလို့ဗောအဲ့တဲ့ချိန်မှာဆိုရင်နှစ်တောင်ကာလမှာဆိုရင်ဘာဖြစ်မလဲဆိုတော့ငြိမ်သက်မယ်မိကြီးလဲပြန်လဲပြီးတော့ကောင်းလာလိမ့်မယ်အခုဆိုရင်မိကကြိမ်ချင်းခါရတာကဘာကြောင့်ခန်းကြီးကဘာကြောင့်ခန်းကြီးနှစ်အငယ် ဆက်ခွနဲ့မှာဆိုရင်ဖရာတခင်ကဘာပြောသလဲဆိုတော့အငယ်ဆက်ခွနဲ့ဖတ်ရအောင်ကဘာကြောင့်ခန်းကြီးနှစ်အငယ်ဆက်ရောက်ကြကိုလေထိုအပင်းနဲ့တေးကိုမစားရောငါပင်းရတော်လေတင်းနေမရစကားကိုနားထောင်ရစားမိတော့ကြောင့်မိဒီတီနဲ့အတွေ့ကျင်ချင်းကိုခံလျက်ရှိ၏တဲ့မိအသေးကိုတသက်လုံးပင်ပန်းစွာစားရမိတဲ့အဲ့ဒါကြောင့်မိကြီးလဲမခံရသလဲကျင်းတယ်လေဒါကြောင့် တက်မဲ့ဖြစ်တော်လဲချိန်ချင်းခါရဲတော့ကြောင်းအခုမိကြီးကလဲလူဝကြိုက်လာပြီဆိုရင်တော့တင်းနိုင်ကောင်းကောင်းမထုတ်ပေးဘူးနော်အော်တော့တူကျွန်တော်တို့ကြောင့်မိကြီးလဲခံရတယ်နောက်တားရဲတွေလဲအရင်တော့ကတားရဲရှိသလားအဲ့ဒါတို့ယင်မှာမရှိဘူးဒါပေမဲ့အခုတားရဲရှိလာတာဘာကြောင့်လဲချိန်ချင်းခံရတယ်အဲ့ဒါကြောင့်ကျွန်တော်တို့နှစ်တောင်ကာလမှာစင်တားရဲမရှိတော့ဘူးတဲ့ နော်ဟိစာခန်းကြီးစက်တစ်ထဲမှာအဲဟိစက်တစ်ထဲမှာဒါချင်းတိဒီပါစားမယ်လို့ပြောသလဲမြဲနော်မွေဒီပါစားမယ်လို့ပြောသလဲမြေမုံနော်တူဖန်စင်တာတဲ့ဒရိုက်ဆန်အလုံးဒီ
เนาะhuman rights มาก็တော့ဘူး animal rights လည်းရှိတော့မယ်ဟုတ်မလားအချင်းချင်းလည်းမကြိုက်တော့ဘူးဘယ်လောက်ကောင်းမလဲဘယ်လောက်ကောင်းတဲ့ဥစ္စာဖယားကစီစဉ်ထားတာလူတွေကအဲ့ဒါမလို့ချင်းဘူးအဲ့ဒါကြောင့်ဒါတွေကိုတိမာဆိုးလို့လေစာတနာလေအမေရိကန်နိုင်ငံမှာအင်တာအားဆောက်တာနော်အင်တာဆောက်ပြီးတော့အဲ့ဒါကိုဆွေးလန်းပြီးတော့အဲ့ဒီအင်နဲ့ပဲဂျီနတ်နေကြတာကောင်းကင်ခရစ်တော်ပြင်ဆင်တဲ့အင်ကိုတော့ကယုတ်မဆိုင်တော့စာရဏတော်နဲ့နော်ကျွန်တော်တို့မမိတမီလေးမှာတခါနဲ့အမြဲတမ်းပဲအဲ့ဒါမှလိုက်ပါလေခလေးလေးတွေလေသူတို့ခလေးလေးတွေသူတို့ psychology သင်တာလေနော်ခလေးလေးတွေကိုဩဘူပေါင်းပဲပြည့်ပြည့်စစ်တခုကိုမမိတမီလေးမှာထားလိုက်ရင်အဲ့ဒါကိုတစ်ချိန်လုံးမလုပ်တာလေမိဖန်ဖို့ရအတွက်ခုံတယ်တဲ့now မိတဲ့နေရာမှာအထိုင်းတော့မဖမ်းချင်တော့ဘူးတဲ့မခုံချင်တော့ဘူး now လုံးဝမမိနိုင်တဲ့ဥစ္စာမှာအယက်မြင့်နေဆိုရင်လည်းမခုံဘူးပါကြောင့်လေလက်မြောက်ပြီလေဒါပေမဲ့ချိန်မှ तू ကတခါနဲ့အယက်ဖမ်းချင်တာလေမမိတမိလေးတဲ့မိလေးမိတယ်လွတ်လွတ်သွားတယ်ပြင်ပြအဲ့ဒါမှအဲ့ဒါကြောင့်စာတနာတော်တယ်နော်ဒီ Indianapolis မှာရှိတဲ့အင်တွေကမမိတမိလေးမှာ oh,တခြားနယူးယောက်တို့လိုကယ်လီဖိုးနီးယားတို့လိုမေရီလန်းတို့လိုတုံးတင်းလောက်ဆိုရင်တော့ဘယ်သူမှအင်ဝေဖို့မစင်းစားတော့ဘူးအင်မေငားတော့မယ်အခုကတော့အရန်မီရာလဲမဟုတ်မမီရာလဲမဟုတ်အဲ့ဒါမှတသိန်း5000လောက်မှာထားလိုက်တော့တခါနဲ့မမီတမီလေးဆိုတော့အဲ့ဒါနဲ့ပဲတခါနဲ့ကျွန်တော်တို့ဘာဖြစ်နေသလဲစိတ်ကရန်ဆွဲတယ်နော်လှုပ်ရှားတယ်ဟုတ်တော့မလားအင်ဝေရာရန်စိတ်လှုပ်ဆဲစရာစရာကောင်းတာဟုတ်တော့မလားမမိတမီလေးမှာထားတယ်လေအဲ့ဒါကြောင့်အဲ့ဒါတော့ကျွန်တော်ဒီနေရာကနေပြမတွေ့ပြတော့အဲ့ဒါကြောင့်မယုံရင်ဟိုးကျွန်တော်မင်းနီဆိုရာရောက်တော့စင်ပေါ်မှာနစ်ပေါင်းတရာရှိတဲ့အိမ်အာပုံစံလက်တွုံးလိုက်တာအာခန်းတွေဖွင့်တာလဲဘာမှမကောင်းအဲ့ဒါကိုတသိန်း6000တဲ့ဟာတသိန်း6000ဟာအိမ်အိုအင်ဟောင်းကြီးကိုတခါတသိန်း6000နော်အဲ့ဒီမှာဆိုရင်တော့တော်တော်ပြန်ကြမှာနော်ဒီကျွန်တော်စကားပြောတာတော်တော်ကျွန်တော်အဲ့ဒီမှာဆယ်အလကားပြင်တော်မှမလို့ချင်ဘူးပြန်ပြေရတာတဟာအရာဒုက္ခရောက်မှာဒါမြင်မဲ့ဟိုမှာကျတော့အဲ့ဒါနဲ့ပဲဒီကလူတွေအရာကြီးဆိုတော့ချင်းမွန်စရာကောင်းတယ်နော်ဒီမှာတသိန်း6000ဆိုရင်အိမ်အတိတုံးအခန်းတုံးခန်းနဲ့နော်ကြေမကြေဟုတ်တော့မလားအကုန်လုံးအတိမလားအဲ့လောက်ရနိုင်တာဒါမဲ့လည်းလူတွေကလည်းဒီမှာမပြောင်းချင်သလားမပြောင်းရှင်ဘူးဟိုမှာပဲနေချင်တာအော်ဟောစရာကောင်းတယ်အကုန်ပြောင်းလဲဒီမှာအကုန်လက်တက်ကုန်ပဲလေကဲကောင်းပြီဒါဆိုကျွန်တော်တို့ဒီမှာလဲအရာအစင်ပြီးပြီးတော့အဲ့ဒါလောလောက်နေတဲ့အချိန်မှာနော်ကျွန်တော်တို့ဒီဖယားကိုစိတ်မဝင်စားတော့မကောင်းဘူးနော်အဲ့ဒါလဲဒီမှာအရာအစင်ပြီးတာကောင်းသလားကောင်းတယ်ဒါပေမဲ့ကောင်းသလားမကောင်းဘူးဇာတိပိုင်းအတွက်ကောင်းတယ်ဘာပိုင်းအတွက်မကောင်းတာလဲဝိငင်ပိုင်းအတွက်ကျင်းနစီတယ်ဒါကြောင့်ကျွန်တော်တို့မိကြီးဒီကြင်ချင်းခံပြီးအဲ့ဒါမှတီးနာနေကိုမထုတ်တော့မိကြီးကအဲ့ဒါကြောင့်သိပ္ပံပညာရှင်တွေကရပါတယ်ဆိုတော့မှဓာတ်နဲ့မျောစာကိုထုတ်လိုက်တော့အထွက်တိုးတယ်လေဟောရမလားအေးရပါတယ်ဖယားကောင်းကြီးမပေးကြင်ရင်လည်းရပါတယ်တခါတည်းဓာတ်မျောစာထဲလိုက်တော့အော်တင်းနာနေအထွက်တိုးတော့အရန်ကောင်းတာဗော။နောက်ဒရိစာနေလဲတခါနဲ့ဘူပေါင်းမုံတလို့ပဲ။အခုကျွန်တော်တို့ချက်တည်းကဘယ်နလထင်းတယ်လဲ။ဘယ်နလသားတွေကျွန်တော်စားနေရတာလဲ။တလခွဲလားသုံးလားလားမသိဘူး။အဲ့ဒါလောက်လေးတွေနော်။အေးနောက်နွားတွေလဲအဲ့ဒါပဲ6လသားတွေထင်းတယ်6သားသား။အော်ခုမှမွေးတာမှမကြဘူး6လဆိုရင်တော့စားလို့ရပြီ။အဲ့ဒါလို့သူတို့ကဘူဘမုတ်တလို့ပဲတခါနဲ့ဘူဘမုတ်တလို့ပဲသူတို့ကြီးထွားအောင်သိပ္ပံပညာရှင်တွေကလုပ်တယ်အဲ့ဒါအသားကိုကျွန်တော်တို့ကပြန်စားတော့ကျွန်တော်တို့လည်းမုတ်တလို့ပဲယောဂါတွေများတာအဲ့ဒါကြောင့်ယောဂါများတာအဲ့ဒါဟုတ်တယ်မလားအဲ့ဒါကြောင့်ကျွန်တော်တို့ဖယားမပါပဲနဲ့သိပ္ပံပညာရှင်တွေကလုပ်ပေးလိုက်တော့ကျွန်တော်တို့ဝရတယ်နော်ဒါပေမဲ့အဲ့ဒါဟာဖယားကြံစီမဟုတ်ဘူးတော့ကြောင့်ကျွန်တော်တို့မိကြီးပေါ်မှာအရန်စင်ပြင်းကျွန်တော်တို့လောဖယားအရာကိုစိတ်မဝင်စားတော့ဘူးနောက်ပြီးတော့လူဝက်ခက်တာ
ตะคานะเนี่ยซีนปีนเลยพญาเมดุขะยောက်เลยปู่เมเบอณีตวนเลยไม่ได้เอ้าเบฉิงมามาสอกองละพญาก็ยังไม่ใส่บุใส่แม่หลูเรก็อศีนปีนเลยบาไปตะแลจีซอราจีซอราว่าจีซอราพญาตั่วพญาตั่วสอบาดุขะยောက်เลยอ้าด่าတော့พญาเนี่ยนี้พุยาเบอณีตวนเลยก้องไล่ด่าเนี่ยหุ้ดบ่ล่ะพญาเพ็ดนี้แม่หลูเรก็တော့เบฉีนี่မျိုးมาเบผิดๆมังงี้ตวบุ มันนี่แหละหลูတွေก็တော့อฉีนี่เบลาเบกองๆเบลาเบซูๆพญาเนี่ยวีผู้เบผิดนี่ล่ะเอ้อล่ะเว้ยเอ้อล่ะกูเนี่ยยุ้ยเฉิมหมดเว้ยเนาะนอกจนเราจนเราปอท้วงจริงกูเหมี่ยวเล่นนี่ล่ะอะกูจนเราชื่อนี่เบมาลุไม่ยอมเล่นนั่นแหละดีเฉิงเปล่าดาหมอบุเครดอเนี่ยตูแต่แมเปลี่ยนเซลาแม่เฉิงจ้ะတော့โลกจีริพญาทะเกณฑ์น่ะอกုံลงเปลี่ยนปิ้วเปลี่ยนเปียงเล่ตัวแม่ เอ้ยเฉิงจ้ะรอมีโอซาไม่แท้อ่ะดอกอ้าตีนาเนี่ยไส้ได้เนี่ยบาเพิ่มมาแลผิดท้วนแม้มีโอซาไม่แท้ดอกถ้าจ้องยอกก็ไม่ใช่ดอกนาวีรอโมแลหมั่นๆเลียัวแม้อะคู่โลยีไม่จี้ดอกเนาะนาวรามามีเงินเล่นแม้ไม่หลุดดอกบ่อะยันก้องแม้ถ้าจ้องจนเอ้าล่ะซินซ้าได้คาโหเนี่ยแล้วจนเราซุยนุ้ยได้คามาอันนี้ตะตองกาละมากาฤตงมะล่ะสอจนเราต้มแม้ไม่ถิ่นดอกอะคู่จนเราก้าต้มนี่ล่ะกะ บาจ่องแลอลุตวาดาโกเอ้อดิฉิงจ่อรอเลมาไส้พี่รอตะคาเรเนี่ยจนเราก็รอเอ้อดิฉิงมาวิญญาณกูขานาเนี่ยสรอเลมาไส้ดอมีเองทาวแลมาเปี่ยวดอเอ้อดิมามีดาจีกาละนี่วินตวาแม่หลูเรียรอตรุษาติกูขานาเนี่ยวินแม้เอ้อดิฉิงจ่อรอตรุษคลีเปลี่ยนมวยแม้เลและไส้แม้เองและสอดจาเลยแม้เองเรียแลอยันจาแม้เนาะ พยาธิเกณฑ์อยันจาจาขันได้ในเองฤทธิ์ลุกไปมาเนาะนับรามาตรุนิปองลีเซตอเรมาตวารงะตรุอินจีฤทธิ์อุปัสสาฤทธิ์เป็นรุนี้ซะแหละไม่เป็ดบูรุเปล่าล่ะเว้ยเอ้อล่ะจะเอ้อตรุเปลี่ยนก้าวมั้ยเลยถ้าสมมุติโหลมาแล้วตั้วเสียมาหลูรอดอูสรว่าโหลมาแล้วชื่อเรามาหมอฮอดมั้ยล่ะซียงแล้วชื่อมั้ยล่ะไม่ชื่อหรอกมาจ่องแล้วหลูไต้ง จะนอนที่ไหนที่โมเดิร์นเดย์อะคู่จะนอนรู้ว่ากาลูรากะหูตัวดีตัวเอเดชิงใจเองชีวิตมีอะไรลูนี่ดูเรื่องสารีอะเองนี่น่าชินมาเลเรมาญาณีเรศรอตุรุมากะนอกจันมาเมสิ่งเล่ตัวเสียมาเอเมจินซีเลมาชีโร่ตัวเสียบาลุมาเลยที่โมเดิร์นเดย์เทคโนโลยีมาต้องเล่าดอกเนาะเอ้อจังสิบปีเลมาชีโร่เรฟิวจีโปรแกรมเลมาชีโร่บุเนาะสกับยันเล่ มาลูรอเล่าบุอะกงลงน้าเลยไหมสรุปนี่ตรงกาละหายันกาวเนี่ยกาวเลยไหมเนาะจนเราสิ้นซาโรลีนเปลี่ยนจีริเลยมาลูรอบาเจ้าเลยชีเดนี่อะไรมาอะลุอาลงอะสิ้นปีไหมเลยตัวเสียมามาลูรอเออเอ้อเจ้านอกแต่ยาตะเพียงเลยอุ้งชงไหมสรุปทองเลยไม่ใช่หรอกทองเลยไม่ใช่หรอกเย่เลยไม่ใช่สิตาเลยไม่ใช่หรอกบ้าเล่ากาวมาละ พยาธิเขียนตีจวนชิ้นเนี่ยปัญญาเนี่ยพี่แม่ลูปีเนี่ยปัญญาไม่ตีเนาะบูอะโหจันโนกาลูราลูปัญญาตีเนี่ยเราเข้าใจมั้งล่ะเอเดชิงจาโรคริสโตโกโกโกไรเงาโอซาโลเมโซตันนิตะคาเล่าดอกโอซาเยรูซาเล็มตัวจำมาเอราเบลูตัวมันเลยรอจันโนเล่มาตีสรุปแต่เราจันโนโรนิตรองกาลามาสยันเก่าแม่ เอ้อล่ะก็จนเราเหมียวเอ้อล่ะจ้องดีโลกะจีเอ้อล่ะเป้เหมียวล่ะเอ้อล่ะจ้าโคชิงมาซื้อตะอาปิเสนี่บีเอ้อล่ะก็พยายามไม่ตีได้หลูฤาก็ลูตุยจ้องเป้ global warming สรว่าเนาะลูฤาจ้องเป้ลูเยสนิทจ้องจรดีโลกะจีทุกข์ยอกดาเนาะยีนานี่ทุ่งลุตะคาเรเนี่ยนิมีเนียฤาลึกกုံดอตะคาเนี่ยมีฤา จูนจ้าพี่รอตะคานะเงี้ยลีนดีลุกดาเอ้อโลเวตรัวตรวจทาเลยเนาะจนเราดีบาเลดียีนานดีเนาะดันงวยเดียวมีไอ้สุดทาลุโอซงหลัวดีเปียดตาเนี่ยเอ้อกระบาจีปูนุ้ยพี่รอเอ้อเจ้าอย่าเตรุเผาเปลี่ยนเดี๋ยวลุเปียวเลยมะฮ่าวมะฮ่าวเราเอ้อเดี๋ยวมาตีเดี๋ยวลุเดี๋ยวเอ้อมาบุพายาตะเคียนโกโรไรเงี้ยดีกระบาพันนี่เล่เป้าก้วยนี่เลยนี่เล่เป้าก้วยดาลูเรียสนิทล่ะฮ่ามาใส่หมูนี่ นี่เลยเป้ากล้วยดาลูเรียสนิทล่ะนี่เลยเป้ากล้วยดาลูเรียสนิทล่ะฮ่ามาใส่หมูนี่กูไปดูว่าลูกไหนมาเลยนี่เลยเป้ากล้วยนี่เลยเนาะตาเจ้าดีกับบาจีโคตะคาเนี่ยอัดเทกานี่ประมา
an thok lai de cho yi de no ta chu wa yo yo be ma ma pu bu ta a mya phit no mi taung pao bi son ta ke ko a yan pu pu law le sa de mi chan no ro a mi po ma ni la no di a the ma mi ji tu lai ye ne le le ba phit twa le pu twa ma a yan pu ma a le ma so yin a yan pu le ma a la de da chang chan no ro ဘယ်သူကမီးမီးခင်လာလဲမသိဘူးအဲ့ဒီမှာ now ဒီ20ရက်နေဆိုရင်တော့အယမ်းရှိတယ်ဒါကြောင့်အဲဘာပဲဖြစ်ဖြစ်ဖတ်သွားအောင်ကျမ်းစာဆိုတော့ဧလောကဒီအနေဆနိုင်ငံသူ့အလိုလိုလိုက်ဒီမဟုတ်ဘုရားရခင်သားထိုးမြတ်တော်လွတ်ခြင်းဘုရားမင်းသားများထိုးမြတ်တော်လွတ်ခြင်းချမ်းသာတည်ဟောသောဖောက်ပြန်ပြည့်စည်ခြင်းအနောင်အဖွဲ့မှကဲလွတ်ခြင်းချမ်းသာကိုဝင်စားမည်ဟုမျှော်လင့်ရသောအခွင့်ကိုပေး၍အနေဆနိုင်ငံတို့လိုက်စီတော်မူသောသူလူတော်ကြောင့်သာလိုက်ရ၏အဲ့ဒါတူကောက်ပြောမယ်ဆိုရင်တော့ဒီအနိက္ခဆိုတာဘာလဲမမြဲခြင်းနိက္ခဆိုတာသာဝရနိက္ခဆိုတာသာဝရအပါလာပြီစေပါလေဆန့်ကျင်ဘက်အနိက္ခနိုင်ငံဆိုတာကပြည့်စည်ခြင်းတို့အလိုလိုသွားတာမဟုတ်ဘူးတဲ့နော်ဖျားကသွားစီတဲ့အတွက်ကြောင့်သွားတယ်အဲ့ဒါပါပဲဝိတီတနာအရမ်းများလို့တော့ကျွန်တော်တို့နားမလည်နိုင်ဘူးအဲ့ဒါတွေကိုမရှင်းပြတော့ကျွန်တော်အဲ့ဒါရှင်းပြတော့တော်တော်လေးအငငယ်နဲ့ဆက်နေဣလောကတနိုင်ငံလုံးညီယခုတိုင်းကတငီတငီတို့ငီးတွားရေးစင်းရဲချင်းဝေဒနာကိုခံရတော့ဒီဟုတ်ငါတို့သိကြ၏တဲ့ဒီတလောကလောကတနိုင်ငံလုံးဆိုတာအမေရိကန်နိုင်ငံပြောတာမဟုတ်ဘူးဖန်စင်ထားတဲ့အရာမှန်တယ်များဒီယခုဘာဖြစ်နေသလဲငီးတွားနေတယ်ငီးတွားတယ်ဆိုတာဘယ်အချိန်မှငီးတွားတာလဲအမောင်ငီးတွား၍ဆင်းရဲခြင်းဝေဒနာခံနေဆိုတာဖန်ဆင်းထားတဲ့အရာတွေဒီမိကြီးလီထုနီလာအကုံလုံးလေအဲ့ဒီဥစ္စာတွေနော်တက်ရှိတက်မဲ့အကုံလုံးဟာအခုအကြီးကျယ်ဒုက္ခရောက်တယ်အဲ့ဒါကြောင့်အဲ့ဒါဘာကြောင့်လဲဆိုတော့ငါဖြစ်စေတော့မယ်လေဖခင်ကဖြစ်စေပြီးတော့မှအသစ်ပြန်လဲဖန်ဆင်းတော့မယ်နေထောင်ကာလမှာ23ထိုမြမကဝိငင်တော်ဤဂျေဇိုးတော်အစဟုတ်ခံပြီးတော့ငါတို့ဒီလေတာအရာ၌ချင်းမြောက်ချင်းအကြောင်းတည်ဟုသောကိုခန္ဓာရေနှုတ်ချင်းချမ်းသာကိုမျှော်လင့်၍စိတ်နှလုံးထဲ၌ညီးတွက်လက်နေဟေးအဲ့ဒါတော့ရှင်ပေါ်လို့ပြောတာကျွန်တော်တို့လူမျက်စောတော့အဲ့ဒါတော့မညီးတွက်ဘူးကျွန်တော်တော့ဟာ this up the bobola ယုံကြည်သူများလေအတ္တောကိုခန္ဓာပေးဖို့ရာတွေ့မျောလင်းတဲ့အတွက်ကြောင့်ငီးတွားတယ်လို့ပြောတယ်ကျွန်တော်တို့ကမငီးတွားပါဘူးဟုတ်တယ်မလားဒီကိုခန္ဓာအတ္တကိုရချင်းသလားအဟောင်းကိုပဲကြက်ကြက်မှမှနေချင်းသလားမအဟောင်းကိုပဲလားအဟောင်းကိုပဲပြင်ချင်းသလားအတ္တကိုပဲရချင်းတာလားအတ္တရဖို့ရာကစိတ်နှလုံးထဲမှာတောင်းအကြံမရှိဘူးဟုတ်တယ်မလားဒီအဟောင်းလေးကိုပဲမလုပ်ချင်းသလဲပြင်းချင်းနေတာအဲ့ဒါကြောင့်စေယုံခဏခဏတွားတာအဲ့ဒါပဲအဟောင်းဒီကိုခန္ဓာဟောင်းလေးကိုဘာဖြစ်ချင်းသလဲပြင်းချင်းတာအဲ့ဒါကြောင့်အသားလေးချိုးအောင်ကိုအရေးတွတ်နာတွေကိုလည်းဘာလို့ချင်းသလဲဖြစ်နိုင်ရင်နော်ပြင်းချင်းတယ်အဲ့ဒါလေအသစ်မမျော်လင့်ဘူးကျွန်တော်တို့ကဘောလို့ကတော့အဲ့လိုမပြောဘူးငါတို့ဒီတဲ့ကိုခန္ဓာအသစ်လူချင်းတဲ့ကြောင့်ငီးတွားတယ်လို့ပြောတယ်ကျွန်တော်ကိုခန္ဓာအသစ်လူချင်းသလားကျွန်တော်တော့လူချင်းလာပဲအဲ့ဒီချိန်ကျနာဆေးတာမရှိတော့ဘူးအဲ့ဒီချိန်ကျတွားကြိုက်တာလည်းမရှိကျွန်တော်ကတွားကြိုက်တတ်တယ်နော်အကြီးကျယ်တော့မဟုတ်ဘူးမခံမရနိုင်တော့မကြိုက်ဘူးတတိပေးနေပြီ expired ခါနေပြီဆိုတော့မနော်တခါနဲ့ကိုခန္ဓာမှာတနည်းတနည်းမှာအကြိုက်တော့မဟုတ်ဘူးဒါတခါလေးကျလက်မှာတခါလေးကျလက်ချောင်းမှာဩအာမအီမသာဖြစ်တတ်တယ်နော်အဲ့ဓာရီဟာကျွန်တော်ကိုဘာလုပ်နေသလဲဆိုဖယားကတတိပေးနေတာမင်း expire ခါနေပြီဒီအဟောင်းကိုမဆွဲလာနဲ့တော့အတစ်ပဲဆွဲလာတော့အဲ့ဒါကြောင့်ကျွန်တော်အဲ့ဒီအတွက်ငီးတွားရမှာကျွန်တော်မငီးတွားဘူးဩဆရာဝန်တရားဟိုဘာလဲကောက်ကောက်မကုသနိုင်တာကိုပဲငီးတွားတယ်မဟုတ်လဲ appointment မရနိုင်တာနဲ့ငီးတွားတယ်ဆရာဝန်တရားလောက်တာတော့အဟောင်းကိုပဲပြင်တာဖျားပေးမှာကတော့အသစ်ဆက်ဆက်မကောင်းဘူးလားကောင်းတယ်ဒါကြောင့်ဒီကေနှုတ်ချင်းဆိုတာကရွေးနှုတ်ချင်းဆိုတာကခရစ်တော်အခြေဆောင်တဲ့အခါမှာအသစ်ကိုခန္ဓာပေးမဲ့အရာကိုပြောချင်းဖြစ်တယ်
นะเสเลงาโรดิเมียวลิ่นชินอาภิ่นเกตินโรโมชินตุยอกจาอีเอเอดิทีเนาะจนเอาจนเอาเอราจาอโคเนเนลิจนเอาหัวเปียเมกบาจีเปียซีนีบีนิยารกามาสุรานี่คินมามิวตาริโรเปียเรมีตาสุริมาเปียบุสุยเนาะอามิ่นชินตุโรมาโมเอราจาจนเอาดีโลกะหาบาภิ่นนีบีเลยดิมาเลจิโอ้ติปินจีเลโรเม เอ่อดีเซปเทมเบอร์ละเนี่ยออกตุเบอร์ละด้วยดีนั่นละด้วยมาพิพิธเดียวสารีก็พอเพียชินพิธเดนิมาร์ตอาจารย์อ๋ออังโอเซียเขาเนี่ยคริกในงานมาเลยโอ้เนียร์งานมาเลยปิ้นกุรียาอิงเซาไลด้าอากงลงปิ้นกุรีไปด้วยล่ะ โอ้ตะขานเนี่ยเอเดเราปิ้นกูมีอะไรนาวฟลอเรนซ์จังโอ้ฟลอเรนซ์อะกูมาจากที่เขน่านอร์ทแคโรไลนามานอร์ทแคโรไลนามาดีเวลลิงตันมาเวลลิงตันมาโอ้ยี่จีเดลิจะนอร์ว่าจะต้องจ่ายอะไรมาตีจะชูรูเรียร์มาจ้าวจะชูรูเรียร์มาจ้าวไปจ้าเลยจะนอร์กูได้มาคันซาร์ดิลูเบียเปียสีกงนะนอร์กูนอร์เปียสีกงบีเอร่าเม แต่ข้าเนี่ยการยาบาบาลงนี่ตัวเลยยี่กูนี่ละการยี่กูเลยสุขุมมาไปเจ้าเนี่ยมิวกงเดลี่เอร่าเดี๋ยวสามมาพี่นายของเราดีเนี่ยอ๋อพี่นายเด็กข้าหน้าไปเนาะเอริที่มาส่งจ้าสูเนี่ยจะนอนเออแต่ข้าเนี่ยมิวเลกาออกมากงลงตัวรูทเวปีโรเมดีมาทเวปีโรเมตุรุปีนเซนิโรเกเรอุซาริอ่ะ แต่คาร์เน่อากงลงเปียสีกงมีอามาลีอาตานอาตานลีเทไลมาน้าเล่เล่มาเล่เล่จันโนอาตานลีเทไลมาปูกาวเนี่ยฮะอ๋อมาไปเนี่ย เอาน่ะตะกบาลงเนาะคู่ว่าพี่นี่ละกูรังจงมาเบตบอเป่าดาเทตตัวมีอาจงดาโกปอมาติงคันซาอยู่ในอินโดอากาวซงเบ ตัวอะไรฮารุคุยริโกอาอาอันกายุไซดาลูดรามากายุมาไซในเดจานเอมาคอนสแตนตินโซเรมิวมาเนาะเอราเบนามาเลยไม่ได้นายงานชาเบ Mexico mana, kau nak tui lagi, na? Oh, luti, oh, oh, tahu ni tahu kungi dah, ah, ni awak selong patah bi, ah.
The Chulorego and Echo in my twin nine day, I met Machire Lurishima solo. And my British Columbia, Sora, Ozabe, Canada, Milan, Ali. Me tornado. Brazil, my arrow. Channel the typhoon are mangkut de chin lu myu tin de Hong Kong ma Motorcycle. Era va fira le, ngalin louta le. You saw the Philippines, September, look at it, don't have enough. No, we do. I'm going to mute him, I'll be.
General Chinese da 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 ကျွန်တော်တို့လည်းအဲ့ဒါလိုဖြစ်သွားနိုင်တယ်နော်ကျွန်တော်တို့မှာဒီနေရာကဘာတဘာဝပေးတာရောက်နိုင်တယ်လဲသူနေတို့နော်လေစင်နှမောင်းရှိနိုင်တယ်အဲ့တော့ကြောင့်ဒီနေ့ပဲကျွန်တော်ကြံရတယ်ကျွန်တော်လည်းဒီလေစင်နှမောင်းချည်ရေးဘယ်မှာခိုးလုံရမလဲဆိုတာအခုကျွန်တော်ဒီနေ့ပဲဆွေးနွေးကြတော့ ဟိုဒီအဘေဒီဟိုမှာရောလျနာရောအိတ်ငါနေတယ်သူတို့အိမ်ကဘေ့စမန့်ရှိတယ်နော်ဘေ့စမန့်နောက်ပင်ပင်တို့အိမ်ဘေ့စမန့်ရှိတယ်ဥမာမောင်တို့အိမ်မှာဘေ့စမန့်ရှိတယ်အဲ့ဒီနေရာပြေးဖို့နော်ဘေ့စမန့်ရှိတဲ့နေရာတွေပဲနော်အိုကလည်းမောင်တို့အိမ်ကဘေ့စမန့်ရှိတယ်ဘေ့စမန့်ရှိတဲ့အိမ်ကတွေကတော့ဘေ့စမန့်မှာခိုးလုံရမယ်နော် โอ้แต่รู้ไซเรนโซราออลออลิสลาสเวกัสออลิกเมอะไรอัตตานี่เลยแกปี้จ้าปี้จ้าโซจนเราอ่ะคุที่จนเราเลยไอ้ขู่ลงแม่เนี่ยดิโกอ๋อมาชาดีบุเอ้อไคไคคันเดเนี่ยดิมาเวเบสเมนต์ชื่อเนี่ยดีอุสาริยะดีอุสาริยะไคคันไหนมาหมอบุเอ้อเจ้าคู่ดีอันนี้เวจนเราเปียวมั้ยเนาะอ๋อไอ้ลีเนียนอกไปดูเองชื่อดีเลยเบสเมนต์ชื่อเลยเล็ดๆทํามาเป็นดูเองชื่อดีเลยเบสเมนต์ อูตาลิงโดเองอ่ะเบสเมนต์ชื่อเดซอเอริเบสเมนต์ชื่อเนี่ยมาปี้อ่ะแม้จนเราเนาะดอจาตะค้าเนี่ยจนเราเองมิวสเวนมายาวแต่อกงลงป่าตัวมาลีซินนามาว่าเอ้อเจ้าอคู่กระเรอ่ะจูตินตี้ท้ามาเนาะนาวมีหลองเนี่ยสวนเนาะปี้เสียไม่ใช่หรอกดีเองหลองเนี่ยสวนลีก็แคลิฟอร์เนียมิวสเวนไมน์ ตนายมาใหม่คนไหนเซลเล่าหลองนี่ไต่ได้ด้วยเจ้าที่ตะช้าเองเนี่ยตะคาเนี่ยชุบี้ตาဖြစ်သွားတယ်လေဘယ်သူဘယ်လို့မှမရဘူးဒါကြောင့်ဓာရီကပေါ့ဆလို့မရအောင်အိမ်မီးလောင်နိုင်နေเนาะကျွန်တော်တို့မှာလေတနည်းလောင်မီးလီရဲ့တာပင့်နေဆိုရင်အဲ့ဒါမနိုင်တော့ဘူး